မနမေလှသူဆောင်တွေပါချမ်းသာရှင်မြေဆောက်လုပ်ရေးကုမ္ပဏီကတာဝန်ယူတည်ဆောက်နေတဲ့အေယာချမ်းသာအစ်မြင့်အေယာစီမံကိန်းကိုလိုစီမံကိန်းမှာတာဝန်ယူတည်ဆောက်နေတဲ့အင်ဂျင်နီယာတူဖြစ်ပါတယ်အေယာချမ်းသာအေယာစီမံကိန်းရဆိုရင်18ထက်မြင့်အထက်မြင့်ဆောက်ဦးကြီး16လုံးပါဝင်တဲ့ကိုလိုစီမံကိန်းဖြစ်ပါတယ်ဒီစီမံကိန်းမှာဆိုရင်ကုန်ကျန်အဓိကကုန်ကျန်ပစ္စည်းတွေအနေနဲ့မတော့ RC concrete ကိုသုံးပါတယ်ဒီစီတန်ချောင်းတွေဆိုရင်လည်းအစိုးရတပ်ပါတီတူစီစစ်ဆေးပြီးမှအသုံးပြုပါတယ် concrete တွေရော concrete တွေအစနောက်ပြီးတော့ဒီအခန်းတွင် partition နေနဲ့အပြင် external walling တွေအတွက်ကိုလည်းတို့ green light brick green light blocks တွေကိုသုံးပါတယ် AAC light block တွေကိုသုံးပါတယ်အဲ့ဒီ light block တွေကိုလည်းအစိုးရဌာနမှပစ္စည်းစစ်ဆေးပြီးမှအသုံးပြုပါတယ် green light block AAC အုပ်ရဲ့အုပ်ကရေမြင်းနီအုပ်တွေထက်အများကြီးအသာမှုရှိပါတယ်သူရဲ့အဓိကအားသာချက်ကထိန်တဲ့တပြေးညီလိုအပ်တဲ့ကုန်ချမ်းအရေးအတွက်ကို production ထုတ်ပေးနိုင်တယ်နောက်တစ်ချက်ကတော့ကစားကြီးဖြစ်တဲ့အတွက်ကြောင့်လုပ်ငန်းလုပ်ွက်တွင်ကျဲတယ်တုံဆွဲရမှာနောက်တစ်ခုကကြတော့သူ့ရဲ့မဆက်သူ့ကိုတုံဆွဲတဲ့နေရာမှာလည်း material တက်တာတယ်မဆက်လာတွေတက်တာတယ် lightweight ဖြစ်တဲ့အတွက်ကြောင့်အလေးတိမ်ချွတ်ချာ weight တက်တဲ့နေရာမှာလည်းအလေးတိမ်ပေါ့ဖြစ်တဲ့အတွက်ကြောင့်အများကြီးထောက်ကူဖြစ်ပါတယ်အထက်မြင့်အဆောက်အဦတွေမှာတုံဆွဲရတဲ့နေရာမှာလည်းတည်ယူပို့ဆောင်ရတာလွယ်ကူတဲ့အတွက်ကြောင့်အများကြီးလုပ်ငန်းတွင်ကျဲပါတယ်ကျွန်တော်တို့ area ချမ်းသာအထက်မြင့် area စီမံကိန်းမှာ lightweight green light block AAC တွေကိုတုံဆွဲတဲ့အတွက်ကြောင့်အကျိုးကျေးဇူးအများကြီးရှိပါတယ်ဒီအခန်းလေးမှာဆိုရင်မီးလောင်တန်ကာကွယ်နိုင်တယ်မီးတန်ကာကွယ်နိုင်တယ်ဆင်းရဲတန်တွေကာကွယ်နိုင်တယ်အတန်လုံးတယ်နောက်တစ်ခုကချမစားဘူးဟိုအင်းဆက်ပိုးမွှားတန်တွေကာကွယ်နိုင်တယ်ဒီရေရိုးမြင်းနီအုပ်တွေဆိုရင်တစ်ကျင်းမှာဆေးပက်လေတစ်ကျင်းမှာအခဲ950သုံးဆွဲရမယ်စားဒီ green light block တွေကအခဲ90ပတ်ဝန်းကျင်နဲ့ကုန်ပါတယ်ကျွန်တော်ဒီချမ်းသာရှင်မြေတောက်လို့ရေကုန်ပြီးတောင်ရင်တိစောက်နေတဲ့ဒီအရာချမ်းသာအထက်မြင့်အရာစီမံကိန်းမှာဆိုရင်အခန်းဝယ်ယူသူတွေအနေနဲ့အခန်းအကျယ်ဝင်းအမျိုးအစားအမျိုးမျိုးကိုတက်နှစ်တက်ရရွေးချယ်ပြီးဝယ်ယူနိုင်ပါတယ်။အခြားကွန်ဒိုတွေနဲ့မတူဘဲနဲ့ဒီအရာချမ်းသာကွန်ဒိုရဲ့အဓိကအားသာချက်တွေကတော့ဒီမှာဆိုရင် swimming pool တို့အဲကပ်အမမာတီစတိုရီကပ်ပါကင်တို့လုံလောက်စွာပါဝင်ပါတယ်။နောက်ပြီးတော့ restaurant တို့ supermarket တို့လည်းပါဝင်ပါတယ်။ကလေးကစားကွင်းတွေလူကြီးတွေအားကစားလုပ်မှုတဲ့ fitness center တွေလည်းပါဝင်ပါတယ်။အခြားကွန်ဒိုတွေနဲ့မတူပဲအရာချမ်းသာကွန်ဒိုရဲ့အဓိကအားသာချက်ကလုပ်ပေးခြင်းမူပါကစ္စတမာတွေနဲ့အခန်းဝယ်ယူခြင်းနဲ့ဆိုရင်မိမိတိုင်းနှစ်သက်ရာအခန်းအကျယ်ဝင်လိုက်နောက်ပေမဲ့လုံးဝပေးကြမလို့ပဲနဲ့ရွေးချယ်ပြီးတော့ဝယ်ယူနိုင်ပါတယ်လစဉ်အနည်းဆုံး8သိန်းတက်ကနေစပေးသွင်းပြီးတော့နှစ်ရှည်ဝယ်ယူနိုင်ပါတယ်